ဆောက်ရှိရေးကျူးချက်တွေကနေကြိုးစို့လိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့စစ်ပွဲတွေအတွက်ဘာတွေကြိုတင်ပြင်ဆင်ထားတဲ့လဲဆိုတာပါအမျိုးသားညီညွတ်ရေးအစိုးရကပြည်ပခါတွေအတွက်ကြိုတင်ပြင်ဆင်ထားကြဖို့နှိုးဆော်နေပြီဖြစ်ပါတယ်ပြည်မမှာနေသူတွေအတွက်စစ်ဆိုတာကိုကြုံဘူးတွေမရှိတလို့နေပါတယ်ဆစ်ရှောက်ကြရင်ဘာတွေလုံးမလဲဆိုတာမသိကြတော့ပို့ပြီးဒုက္ခကြုံရနိုင်ပါတယ်မိလောင်တ
မှာတဲခုနေတာမျိုးလုံနိုင်ပါတယ်။စစ်ဖြစ်လာရင်တော့ဘသူကဘသူကိုကူညီဖို့ဆိုတာမဖြစ်နိုင်တော့သလိုဘေးလွတ်ရာဆိုတာကလည်းအိမ်ရှိကရေးမြောင်းဖြစ်နေတတ်ပါတယ်။အရင်ဆုံးပြင်ဆင်တင်တာကတော့မိသားစုဝင်တွေနဲ့ကြိုတင်ဆွေးနွေးပြီးအရေးပေါ်အခြေအနေမှာတယောက်ချင်းလှုပ်တင်တာတွေကိုသတ်မှတ်ထားဖို့ပါပဲ။စားတောက်စရာတွေကိုဘသူကတည်မဲ၊တက်ကြီးရွယ်အိုးတွေကိုဘသူကတွဲခေါ်မဲစတာမျိုးတွေပါ။ဒေသအခြေအနေအရအိမ်ကနေတခြားတနေရာကိုသွားဖို့မလွယ်ဘူး။မလိုဘူးဆိုရင်အိမ်ထဲကဘေးအကင်းဆုံးနေရာကိုရွေးချယ်သတ်မှတ်ထားပါ။ဒါပေမဲ့အိမ်ကနေထွက်သွားရဖို့လိုမလိုကိုတော့တက်ဆိုင်ရာဒေသလိုက်တရင်ရနိုင်တဲ့နေရာတွေကနေတရင်ရယူနေရမှာပါ။မိသားစုအချင်းချင်းမိတ်ဆွေအချင်းချင်းကြားအရေးပေါ်အခြေအနေမှာဆက်သွယ်နိုင်မဲ့နည်းလမ်းတွေကိုပြင်ဆင်ထားဖို့လိုပါတယ်။မိမိရဲ့လက်ကင်ဖုန်းကိုလည်းနှစ်လစာလောက်ကြိုတင်ငွေဖြည့်ထားပေးပါ။တောထဲမှာတယောက်နဲ့တယောက်မမြင်နိုင်တဲ့အခါအတန်ပေးကြသလိုဖုန်းလိုင်းတွေဆက်သွယ်လို့မရတော့ဘူးဆိုရင်ဘယ်လိုလုပ်ကြမလဲတိုင်ပင်ထားကြရမှာပါ။အိမ်မှာအစားအသောက်တွေကိုနှစ်ပတ်ကနေတစ်လစာလောက်ပြင်ဆင်တူလောင်ထားပါ။ပုံမှန်စားနေတာမျိုးမဟုတ်ပဲအာဟာရဖြစ်ပြီးစားလို့ဖြစ်ရုံဆိုရပါပြီ။အေးစင်မီမရတော့ရင်ချက်ပြုတ်လို့မရတော့ရင်လဲစားလို့ရတာမျိုးတွေစုတင်ပါတယ်ဈေးဝယ်တဲ့အခါမှာလဲတကြိမ်နဲ့အများကြီးဝယ်တာမျိုးမဟုတ်ပဲနည်းနည်းစီစုဆောင်းတာကအားလုံးအတွက်အကျိုးရှိစေပါတယ်အကြံပေးချင်တာကတော့အာလူပိန်းဥလိုမျိုးအာဟာရဖြစ်တာတွေကိုပြုတ်ပြီးအရသာရှိအောင်ပြင်ဆင်ပါပြီးရင်အချောင်လှမ်းပြီးတင်ထားတာမျိုးဆန်ပဲတို့ကိုချက်ပြုတ်ပြီးအချောင်လှမ်းထားတာမျိုးကရေရှည်အထားခံတယ်လို့အလွယ်တကူစားလို့ရပါတယ်အရေးပေါ်လိုအပ်နိုင်တဲ့ဆေးဝါးတွေလာစတာအရက်ပြန်လို့စေးပစ္စည်းတွေနဲ့ပုံမှန်တောင့်နေကြဆွေးတွေကိုလည်းတလားစာလောက်စုဆောင်းထားပါခလီငယ်တွေအတွက်စေဝါဖြည့်ဆက်စာတွေလိုအပ်မှာဖြစ်တယ်လို့တက်ကြီးရွယ်ဦးတွေအတွက်လည်းလိုအပ်တာတွေကိုစုထားရမှာဖြစ်ပါတယ်တချို့ဒေသတွေအတွက်တောက်ရည်ကိုလည်းစုထားတင်ပါတယ်တင်းစင်မီပြတ်တောက်နိုင်တာကိုလည်းတတိထားပါအိမ်မှာနေမယ်ဆိုရင်ဖျောင်းနိုင်မိခွက်တို့ပြင်ဆင်ထားတဲ့တယ်လို့ဖုံးဝသွင်းဖို့လည်းကြိုတင်စဉ်းစားပါလက်နေတံမီဆိုလာမီတို့စောင်းထားပါနောက်တစ်ခုကတော့အရေးပေါ်အိပ်ပါဒါကလူတယောက်စီအတွက်ကြိုတင်ပြင်ဆင်ထားရမယ့်အရာပါ။ဒီထဲမှာကတော့တကူရေးစားလိုအပ်တာတွေထည့်ထားရပါမယ်။ကျုံမိုးအိတ်ကအသင့်တော်ဆုံးပါ။ဒီထဲမှာအကြမ်းခံဘက်ထရီခံနဲ့ဖုန်းတစ်လုံးထည့်ထားပါ။မိသားစုမိတ်ဆွေတွေနဲ့ဖုန်းနံပါတ်တွေမှတ်ပေးသားရှိဖို့လိုပါမယ်။တယောက်စာ3ရက်လောက်တောက်လို့ရမယ့်ရေဘူးထည့်ထားရပါမယ်။ကိုယ်နဲ့ပတ်သက်တဲ့မှတ်ပုံတင်လို့စာရွက်စာတမ်းတွေကိုလည်းရေလုံအောင်လုပ်ပြီးထည့်ထားပါ။ငွေထည့်ပါ။ဒါအသေးမိချင်းနဲ့ကျိုးတို့လည်းလိုပါတယ်။အလယ်တကူစားတောက်နိုင်မဲ့စားစရာ3ရက်စာလောက်ထည့်ပါပြီးတော့ဆေးဝါးတွေလည်းထည့်ရပါမယ်ဒါကတယောက်စီကွဲသွားတဲ့အခါတုံးဆွဲလို့ရအောင်ဖြစ်တယ်လို့တနိုင်တည်သွားလို့ရအောင်ပြင်ဆင်တာလည်းဖြစ်ပါတယ်အသေးစိတ်လိုအပ်တာတွေကိုဆက်လက်တင်ဆက်ပေးပါမယ်တော်လန်ကြီးကခက်ခဲပါတယ်အားလုံးရဲ့တူညီတဲ့မျှော်လင့်ချက်ပန်းနိုင်မှာမကြခင်ပျော်ပျော်ရွှင်ရွှင်ဆုံတွေ့ကြဖို့လည်းဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်